ကားရဲ့မရှိတဲ့အခြေအနေဆိုရင်တော့တချင်းသွင်းတယ်တချင်းရေးတယ်ကိုကျွန်တော်ရဲ့အခု album အသစ်တွေအတွက်ကျွန်တော်တချင်းတွေဖန်တီးတယ်ပေါ့နော်အခု6ခွေမြောက် album ကိုလည်းနောက်နှစ်ထဲမှာထွက်နိုင်အောင်ကြိုးစားနေပါတယ်အခု8ခွေမြောက် album အောင်မြင်မှုကြီးစဉ် MDV တွေကိုလည်းဒီကျွန်တော်တို့online နေပြီးတော့ပြည်သက်တွေအခုတပုတ်ချင်းစီတော့စပြီးတင်ဆက်နေပါပြီအခု YJK page ကနေပြီးတော့လည်းပြည်သက်တွေအားလုံးပေါ့နော်အရောက်တင်ဆက်ပေးနေပါပြီခင်ဗျာရုပ်ရှင်ကလည်းအများကြီးကျေပြန့်နေဘာပြောသူကနေသူတော့ပင်ပန်းတာပဲဂီတလည်းသူကနေသူတော့ကျေပြန့်တာပဲတစ်ခုနဲ့တစ်ခုနဲ့မတူဘူးအတန်နဲ့ရုပ်နဲ့ကဒါပေမဲ့အဲ့ဒီကခုကဆက်ဆက်နေတယ်မသိစိတ်တွေကတခါကျရင်ဆက်ဆက်နေတယ်လူပညာတင်ဆက်မှုတွေပါပဲလို့အဲ့တော့ကျွန်တော်ကတော့နှစ်ခုလုံးကြိုးစားနေပါတယ်အကောင်းဆုံးဖြစ်အောင်ပေါ့နော်ဟုတ်ကဲ့ကျွန်တော် show လုပ်ဖို့အစီအစဉ်ရှိပါတယ်ဒီနေ့ထဲမှာကျွန်တော်ရဲ့တကူတော့ show လုပ်ဖို့အစီအစဉ်ရှိပါတယ်နှစ်မကူးခင်ပေါ့နော်2008ကိုမကူးခင်မှာကျွန်တော် show ရှိပါတယ်ဒါက Rose Rider ပြီးသွားမှာပဲအဲ့ဘက်ကိုလှည့်မှာပေါ့နော်အာကျွန်တော်ပွဲလေးကိုလည်းလာရောက် join ကြဖို့အားလုံးဖိတ်ခေါ်ပါတယ်ကျွန်တော်ပွဲကိုလည်းအကောင်းဆုံးစိတ်ဝင်စားဖို့အကောင်းဆုံးဖြစ်အောင်ကျွန်တော်ဘယ်လိုပြောမလဲကြိုးစားသွားမှာပါကျွန်တော်ကသူများတွေလိုအမြဲတမ်းပြည့်စုံနေတဲ့လူတယောက်မဟုတ်ဘူးအဲ့အတွက်ကျွန်တော်မှလိုအပ်ချက်တွေရှိရင်လည်းဝေဖန်ပေးနိုင်ပါတယ်ဟိုအပြစ်ပြောလို့လည်းရပါတယ်ကျွန်တော်စိတ်မဆိုးပါဘူးအဲ့အတွက်အကောင်းဆုံးကြိုးစားနေပါတယ်လို့ပြောချင်ပါတယ်အတက်နိုင်ဆုံးတော့ကိုယ့်လူကိုစိတ်နှနာထားပြီးအကောင်းဆုံးကြိုးစားသွားပါမယ်လို့ပြောချင်ပါတယ်ကျွန်တော်ရဲ့စကားလေးအတိုင်းပဲသတိရရင်အားပေးပါလို့ပရိသတ်တွေပြောချင်ပါတယ်